မင်္ဂလာပါကျွန်တော်တေးသန့်ရှင်အာဇာနီပါ။ဟုတ်ကဲ့ကျွန်တော်မိသားစုဘဝလေးကိုလည်းဒီလိုအောင်မြင်စွာပိုင်ဆိုင်ရတဲ့အတွက်အများကြီးပဲခုံယူပါရယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်မိသားစုမှာကျွန်တော်မျိုးသမီးရယ်ကျွန်တော်ဒါလီရယ်ရှိတယ်။ကျွန်တော်၃ယောက်ရှိကြတယ်ပေါ့နော်။ကျွန်တော်တို့၃ယောက်မှာဟိုကျွန်တော်အလုပ်ကိုပဲဖြစ်ဖြစ်အိမ်မူကိစ္စတွေပဲဖြစ်ဖြစ်ကျွန်တော်မောင်တထမ်းမယ်တရက်ဆိုဆိုကျွန်တော်တို့ဝိုင်းပြီးတော့လုပ်ကြပါတယ်။ဝိုင်းပြီးတော့ဟိုအကောင်းဆုံးဖြစ်အောင်ကျွန်တော်တို့ကြိုးစားကြပါတယ်။ဟုတ်အဲ့တော့ဟိုအခုလိုမျိုးဟိုအောင်မြင်တဲ့မိသားစုဘဝလေးကိုပိုင်ဆိုင်ရပါတယ်။အဲ့အဲ့အတွက်လည်းကျွန်တော်ဂုံယူပါတယ်။အဲပြီးတော့ပြောချင်တာကကျွန်တော်မှဒါလီတယောက်က6နှစ်အခုလောလောဆယ်6နှစ်ကျော်ပါပြီ။အဲသူကလည်းဒီလိုပဲဟိုဒီမွေးကိစ္စလေးကနေဒီ6နှစ်အရွယ်ထိကိုတစ်နှစ်တခြားပို့ပြီးတော့သူရဲ့အသိဉာဏ်တွေဖွံ့ဖြိုးတိုးတက်လာတာတွေကိုကျွန်တော်တို့နှစ်ယောက်ကပဲဒီလိုပြုစုပြူထောင်ရင်းနဲ့အသိဉာဏ်တွေတနေ့တခြားပို့ပြီးတော့ဟိုဖွံ့ဖြိုးတိုးတက်လာတာတွေကိုကြည့်ပြီးတော့လည်းကျွန်တော်မှာပီတိဖြစ်ရပါတယ်။အဲဒါလေးရဲ့ဟိုတည်တတ်မှုလေးတွေနဲ့ဒါလေးရဲ့ကျွန်တော်တို့လူချင်းနဲ့အကောင်းဆုံးဖြစ်ချင်တဲ့အချက်လက်လေးတွေကိုသူ့မှာသူအနည်းဆက်ဆုံးတည်ပြီးတော့သူကြီးပြင်းလာတာလေးတွေကိုကြည့်ပြီးတော့ကျွန်တော်တို့မှာအဲအဲ့အတွက်လည်းကျွန်တော်ခုံယူရပါတယ်။ဟုတ်ကဲ့